ရောင်ရင်တန်ကြာပြီတမညာရှင်လေဒီဆရာတော်ဖျာကြီးပြန်လုံတော်မူပြီးတဲ့နောက်ပြင်းမနာမြို့လေဒီဆရာညောင်းနိုင်အတွင်မှာလေဒီဆရာတော်ဖျာကြီးရဲ့အယိုးတက်ပြတော်များကိုထပ်ပနာပြီးဇေတော်တီထားပူဇော်ခဲ့ပါတယ်။ဒါပြင်လေဒီဆရာတော်ဖျာကြီးကြောက်ရွံ့တဲ့တုံတော်မူစဉ်ကရေးသားခဲ့တဲ့ကျမ်းစာများကိုကြောက်ထက်အခေယတင်ပြီးရေးထိုးထားတဲ့ကျောက်စာတိုင်းနဲ့လေဒီဆရာတော်ကြီးရဲ့ကျေးဇူးပုံတော်
ဒီနေ့ကတော့မူခဲ့တဲ့နေရာမှာဘောရီပက္ခိယရုပ်ပွားတော်မြတ်ကြီးထုလုပ်ပူဇော်ပြီးတိထားကိုယ်ွယ်မှာဖြစ်ပါတယ်။ဆရာတော်ကြီးရဲ့ခုံကျေးဇူးတော်ကိုကျင့်ရိုးပူဇော်သောအခြင်းပြင်းမနာမျိုးအတွင်မှာပရိယတ်တိစာတင်နိုင်ခြင်းများပရိပတ်တိတရားအထောက်ရန်ကမ္မထမ်းကြောင့်များဖွင့်နေပြီးသာသနာတော်ထုံးကပြန်ပွားရေးကိုဆောင်ရွက်လျက်ရှိနေပါတယ်ရှင်။ ဒေရီဆရာတော်ဘုရားကြီးရဲ့အကြောင်းဟာပြောလို့မဆုံးနိုင်တော့အောင်ပဲဖြစ်ပါတယ်။ဒေရီဆရာတော်ဘုရားကြီးကအဲ့ဒီလေစံကြောင်းမှာသတင်းသုံး။အဲ့ဒီလေစံကြောင်းမှာသတင်းသုံးနဲ့အချိန်အခါမှာဟိုးဖက်နာကအင်ကြီးမြိုင်တော်ရဆိုတာကျုပ်တို့ပြင်မနာမှာတော်ရကြောင်းပေါင်း16ကြောင်းမူလ16ကြောင်းရှိပါတယ်။အဲ့ဒီမူလ16ကြောင်းထဲမှာအင်ကြီးမြိုင်တော်ရဆိုတာရှိတယ်။အဲ့ဒီအင်ကြီးမြိုင်တော်ရမှာ
ုနှစ်လို့ဘောဂိပက္ခိယဒီပဏိကျမ်းရဲ့ဏိကုံးမှာတွေ့ရပါတယ်။အဲဒီအင်းမင်းမြန်ကျောင်းမှာသတင်းသုံးတဲ့အခါမှာလည်းပဲညဏ်ဤရောက်ပြီဆိုရင်တောလေးရှိပါတယ်။အဲဒီတောလေးတဲကိုဆရာတော်ကြီးကြွကြွသွားပြီးတော့သတင်းသုံး။အဲလိုသတင်းသုံးပြီးတော့တရားအားထုတ်တယ်။အဲလိုတရားအားထုတ်တဲ့အခါမှာဥဇဝနာက "तू ကလိုက်ချင်ပါ"ဆရာတော်ကြီးနဲ့လိုက်ချင်တယ်။ဆရာတော်လည်းမလျှောက်ရဲဘူး။မလျှောက်ရဲတော့မောင်ဇဝနာမင်းငါနဲ့လိုက်ချင်လိုက်ခဲဆိုပြီးတော့အဲဒီတောလေးတဲကိုအင်ဂျင်တော့ပါပဲအဲ့ဒီတော်လေးတွေကိုခေါ်သွားပြီးတော့မင်းဒီနေရာမှာအားထုတ်လို့အဲ့ဒီလိုမိတ်ပါအဲ့ဒီလိုဆရာတော်ဘုရားကြီးကအဲ့ဒီအင်ဂျင်မြိုင်တော်ရမှာတထင်းသုံးပြီးတော့နေတဲ့အခိုက်အတညမှာအဲ့ဒီအင်ဂျင်မြိုင်တော်ရမှာဂူကြီးလည်းရှိပါတယ်အတောင်60လောက်ရှိပါတယ်ဘုန်းကြီးတို့ခံမှန်းတာပေါ့အဲ့ဒီဂူကြီးထဲမှာလည်းပဲဇင်းညံဂူကြီးပါအဲ့ဒီထဲမှာတထင်းသုံးပါတယ်အဲ့ဒီမှာသတင်းသုံးရင်းကနေပြီးတကလာဒီတောင်မန်းနားမှာရှိတဲ့ဥပုဒ္ဓတော်ရအဲ့ဒီဥပုဒ္ဓတော်ရမှာလည်းပဲဥပုဒ္ဓဆရာတော်ကြီးရဲ့ဥတီလွန်သဆရာတော်ကြီးရဲ့ဥသာသနာဆရာတော်ကြီးရဲ့သူတို့သုံးပါလည်းပဲမရှိမနှောင်းလေးတွေသတင်းသုံးပြီးတော့หนีကြတယ်အဲ့ဒီကြောင့်မှသွားပြီးတကလာဥဖုမြတို့အစရှိတဲ့အပြင်တကကြီး9ယောက်ကိုကမ္မထံစီးဖြန့်ဖို့ရာအတွက်တရားဟောပါတယ်ဆယ်လပါเสร็จละอะไร1266ခုနှစ်ဝါဇူလမှာပဲဘောဓိပက္ခိယဒီပဏိကျမ်းကြီးကိုရေးသားလို့ပြီးပါတယ်အဲ့ဒီတည်င်းညွတ်တဲ့အခါကျတော့ဘာဝနာဒီပဏိဆိုတဲ့အဲ့ဒီဒီပဏိကျမ်းကိုလည်းပဲရေးသားလို့ပြီးဆုံးတယ်ဆိုတဲ့အကြောင်း
Nagari Bhimana Nami Asashito Nikongkata Li Chong Tiya Bhimana Vumyatuwa Nebira Bhimana Nagari Bhimana Bhimana Nagari Bhimana Vu Chyojato Sati Aphin Dali Sepiro Bivali Eriro Beat Hare and Nakliri Uji Bidakala or Sharo Piajiha In Yimian Toya Matin Tone, Suratia, the Lu, Ubu go John Malebe, Ubu do Toya Male, Nids in Nita, Kamatan Taikli Shibare, Ubu do Sharo Piaji, Amye than the Ten Tone, Kamatan Taikli, Kamatan Sichane Taikli, Toa Kuli, Erikuli, Masharo Piaji Leve, Ten Tone Bido, Kamatani, Tukurane Sichane, Ufumia Saji de Kajiri, who live to Kamatan Tea Sichamuya, to Hoja Pari. เอริเสียรพระญาติอ่ะคุณน่ะลงอ่ะอินยิ้มใหญ่โตยมาตะเถนตรงญาตะเถนตรงนี่แหละมาอุบุโธตื่นเนมาตะเถนตรงตวะกูลีเนมากรรมฐานชุโหเอริโลเนี่ยณีพี่တော့มาบริปัคคิยะทีปณีจัญญีเยคุณน่ะมาภาวนาทีปณีจัญญีเยเอริโลบริปัคคิยะทีปณีเนี่ยภาวนาทีปณีจัญญีเยดาโกบุญญีโลเลยจีญูพี่တော့เสียรพระญาติโกปูโซเรอณีเนี่ย บริปัคคิยะทีปณีจัญญีโกเยเดอะเถิ่มมาจีญูเดอะเถิ่มมาเนี่ย 39ปี ทีโตตีตรงสรุปคุณน่ะลงมาเปล่าสรุปเสียรอยี้ก็ปูโซดาบาเปอ๋อเมียนหมู่ตะคู่ก็ไอ้อุบุโตเจ้าเนี่ยมาบุญญีโตก็กรรมฐานจองหมองเตยาเนี่ยจะเสร็จสอบไปปฐมอ่ะတော့บุญญีอ่ะဒီมาสาชณีดาเนี่ยป้อง 60 บา 50 โจบา เอริอริเนี่ยมาเว้ทวบิ๊ดกรรมฐานจองซอดတော့มั้ยสุบิ๊ดปริยัตติสาตินไตจี้กูอถอกปันเป้ผู้หยาด้วยปริยัตติปฏิทาเป็นอุบุโตโตยากรรมฐานจองได้ลูกเดี๋ยวกระพี้ติ่นปี้တော့มากรรมฐานจองบ่าวเจโจกันกุฏิญิณะติจุยกวยอสงปาเร่กรรมฐานจองบ่าวไต่อลงบ่าวเตยะเดเสตะลงตะลงเนี่ยตะติ้งกวยตะติ้งกวยกู่มา ไอ้ไต่อลงมองเตียะเดเสสอบลูกขึ้นไปได้ไอ้อะไรอ่องเนี่ยลูกอกูอ่ะเสียรพระญาติเนี่ยตะโพดเราจ้องอ่องเนี่ยแหละลูกตะหลูลีแล้วเว้ยနှလုံးตวินจีญูพี่ตะกาละเลริเสียรพระญาติกูปู่โซด้วยอณีเนี่ย 你呀，你在伊呀，所以乌布多多呀，将在明年呀，你在伊批牌的。第乌布多多呀，明年呀，你在伊呀，帮我们嘛，是不是？因为明年多呀，八月份多呀，啥地方多呀，将的，是的，是的，是的。哎，就是是的那个，因为明年多呀，将在伊嘛，来一下罗皮呀，来乌布多尼参加吧。因为明年多呀，将在伊嘛，你呀，你比如乌布多多呀，我要起来今年将好了，乌布多呀，这才太偏，偏比如乌布多多呀嘛嘞，多呗。 สีกากะผิดผู้อ่ะจ้องฉิบาเลยไอ้อย่างโลเสียรอี้อ่ะดีอุบุโตด้วยอ่ะมาตื่นรออี้ตะคู่อนินะดีสอบพี่รอผู้เมียโทโซรีก็หมู่อนินะดีสอบเก็บบาไอ้ตื่นรออี้อ่ะส่วนนะกูก็มีตื่นพี่รอไอ้ตื่นรออี้นี่มากูพยายามที่สุดเนี่ยกูจอกเห็นโดมาจิโร่ก้าวหมู่ตื่นได้ตะไดดีสอบทาบาเลยเอ้อถ้าท่องเนี่ย 60เนี่ยฉอกคุณเนี่ยกับบาเสียรพระยาอียောက်ชื่อเนาะไปมาดีสอบเกิดเลยสอบอีชัวร์เลยไอ้ตื่นจะยี้มาหนีพี่รอบริพกิยะดีปณีจ้างษาอยู่ก็เลยยี้เก็บบาเลยดีบริพกิยะดีปณีจ้างษาสุดาก็อุทุมหมดบ่าวบริพกิยะดีอ่ะกูอเนตทุเลยสิทีละตมะดีปัญญาต้มมาไปยาบาเลยดีทีละตมะดีปัญญาต้มมากูอเจเฉ็ดเลยสิทีละ
တိပ္ပံ၄ပါးတာမပ္ပံ၄ပါးအဋ္ဌိပ္ပံ၄ပါးစသည်ဖြင့်39ပါးဖြစ်သွားပါတယ်အဲဒီ39ပါးကိုရွယ်ပြီးတော့ဆရာတော်ဘုရားကြီးဟာဗောဓိပက္ခိယကျမ်းစာကိုပြုစုခဲ့ပါတယ်ပြုစုခဲ့တဲ့နေရာကတော့အခုကျောင်းတက်ကြီးအတွင်းမှာရှိတဲ့မဟာဇီယသီနာတိန်တော်ကြီးအတွင်းမှာဖြစ်ပါတယ်အဲဒီတိန်တော်ကြီးရဲ့အနီးမှာအခုဆိုရင်ဗောဓိပက္ခိယရုပ်ဘွားတော်ယူတည်ဆောက်လျက်ရှိပါတယ်အခုမြင်နေတဲ့နေရာဆိုရင်တော့ဗောဓိပက္ခိယရုပ်ဘွားတော်ယူတည်ဆောက်မဲ့နေရာကြီးဖြစ်ပါတယ်အဲဒီရုပ်ဘွားရဲ့အမြင့်ကဆိုလို့ရှိရင်39တောင်မြင့်ပါလိမ့်မယ်။အောက်ထပ်မှာဆိုလို့ရှိရင်ဗောဓိပက္ခိယ139ပါးယူရပြီးတော့အောက်ထပ်မှာ29တောင်ပါပါ။အပေါ်ထပ်ဒုဆောင်မှာဆိုလို့ရှိရင်ကမ္မဋ္ဌာန်းကျောင်းပေါင်းကမ္မဋ္ဌာန်းကောင်းပေါင်း10ခန်းပါပါလိမ့်မယ်။ဒါမှမဟုတ်ဒီကဆရာကြီးဦးဝင်းမောင်နဲ့တာမြာနေပြီးတော့မြန်မာမှုပြည်သူကအနေနဲ့လာရောက်ပြီးတော့တိဆောက်ခြင်းဖြစ်ပါတယ်။ဒါဦးစင်းတို့အနေနဲ့ကနေပြီးတော့ကြီးကြပ်ပေးရတဲ့သဘောရှိပါတယ်။အဲ့လိုတိဆောက်တဲ့နေရာမှာဆိုလို့ရှိရင်ကုန်ကြစီအပြင်ဆိုလို့ရှိရင်ခမန်းကြီးအပြင်တိန့်တထောင်တထောင်ပတ်ဝန်းကျင်လောက်ရှိမယ်လို့ဦးဇင်းတို့ခမန်းပါတယ်ရုပ်ွားတော်ယူဦးဇင်းတို့အပေါ်ကအမုံမုံမိုးပဲနဲ့ဒီတိုင်းပဲဦးဇင်းသီရိလင်္ကာနိုင်ငံကကန်ဒီမြို့ကရှိတဲ့ရုပ်ွားတော်ယူလို့အရက်လေးမျက်နှာဖူးမြော်နိုင်အောင်ဦးဇင်းတို့ကတိဆောက်ပြီးတော့ထားပါတယ်အဲဒီဆောက်ပြီးတော့ထားတဲ့နေရာရက်လေးမျက်နှာကနေပြီးတော့ဖူးမြော်လို့ရအောင်ဒီရုပ်ွားတော်ယူဝေးရနေပြီးတော့ဖူးမြော်လောင်ကြောက်သားပဲခရီးအတိုင်းဦးဇင်းတို့တိဆောက်မှဖြစ်ပါတယ်ဝိသမြင်မာတိဝိသမြာမြင်မာတိကြောင်ကြီးကြောင်ရဲ့ွယ်ွယ်သုံးကြီးဒီတော်တို့ရွာလေသည်မာလေလေးဒီတော်ကြီးဒီနေ့ရာရာဘုရေနိုင်ပါကြီးရောင်ရည်ယုံမြင်တန်ကြားဖြစ်တဲ့များရှင်သာသနာအာဇာနည်ဧကန်စစ်စစ်ဖြစ်တော်မူတဲ့ကျေးဇူးရှင်လေဒီဆရာတော်ဖျားကြီးရဲ့ဇာတိမဟာအောင်မြေဖြစ်တဲ့စကိုင်းတိုင်းရှူဘုခရိုင်တပင်းညွန့်နယ်ဆိုင်းမြင့်ကြီးကျေးရွာမှာလေဒီသာသနာ့သိမ်းမယ်တော်ကြီးတိဆောက်ထားပုံနဲ့ပတ်သက်ပြီးလဲအခုလိုဆွေးနွေးတင်ပြသွားကြပါလိမ့်ရှင်ဒီနေရာဟာမြန်မာတက်ကြဲ1908ခုနှစ်နရောသာ73ရက်နေ့ကျေးဇူးရှင်ပထမလေဆတော်ဘုရားကြီးမူဖွားခဲ့တဲ့နေရာဖြစ်ပါတယ်ဒီမကြီးပင်ကြီးကတော့လေဒီဆတော်ဘုရားမူဖွားတော်မူစဉ်တက်တန်းရောင်ဆောင်ထွက်တဲ့မကြီးပင်ကြီးဖြစ်ပြီးတော့ဒီနေရာမှာပဲလေဒီဆတော်ဘုရားရဲ့ရွှေချက်တော်မြုံနိုင်ရာနေရာဖြစ်ပါတယ်ဒီနေရာကိုလွန်ခဲ့တဲ့နှစ်ပေါင်း40ကျော်ခန့်ကဗိမာန်တော်တစ်ခုတည်ဆောက်ကြဖို့ဆိုပြီးတော့ဒီဆိုင်ရင်မှာရှိကြတဲ့ဆက်ပိုင်ရှင်ဥပုသိန်ဥပခိုင်စားရှိတဲ့ပုဂ္ဂိုလ်တွေနဲ့ဖွဲ့စည်းပြီးတော့ဗိမာန်တော်တစ်ခုတည်ဆောက်ခဲ့ပါတယ်။ဒီဗိမာန်တော်ကြီးဆက်လက်ရှင်သန်မှုကြားကာလမှာဆက်မပြတ်တော့လဲရှင်နေကြောင်းကြောင်းကြောင်းဒီဗိမာန်ကြီးမပြိမနိုင်ပဲဖြစ်နေပါတယ်။1984ခုနှစ်မှာတကြိမ်ဆရာဦးချစ်ဆောင်ဝင်းတို့ဦးစိုးဦးတို့တကြိမ်လာပြီးတော့ဒီမှာလာပြီးပြန်လည်ကြိုးစားခဲ့ကြပါတယ်။အဲ့ဒီကနေ1998ခုနှစ်လောက်မှာကျွန်တော်တို့ဦးချစ်ဆောင်ဝင်းနဲ့အတူပြန်လည်ရောက်ကြပြီတော့ဒီမှာလေးဆော်ဘုရားကြီးရဲ့ဘိမှန်တခုတိဆောပြင်မယ်အကြောင်းဘိမှန်တော်ကော်မတီတရားဖွဲ့ခဲ့ပါတယ်။နောက်ပြီးတော့ကျွန်တော်တို့တီတကူဆေတော်ဥညာနေတရတရားအပွဲလာပြီးတော့ဒီမှာကျင်းပပါတယ်။ကျင်းပတော့သူနဲ့တူနိုင်ငံညာသားတွေပါလာပါတယ်။နိုင်ငံညာသားတွေကမေးပါတယ်ဒီနေရာဟာဒီလောက်ကဘာကျော်ပြီးတော့ဘာကြောင့်ဘာမှမရှိတော့ဆိုမေးကုန်ပြီးတော့ဥညာနေတရကတဖြည်းဖြည်းတော့ဖြစ်လာလိမ့်မယ်လို့အဲ့လိုပြောပါတယ်။အဲ့ဒီမှာ1998ခုနှစ်ဒီဇင်ဘာလမှာကျွန်တော်တို့တယ်လီဖုန်းဖုန်းမှာအနောက်မတိုင်းစေနာရုပ်တိုင်းမူကြီးကြွားရောက်လာပြီးတော့ဒီနေရာမှာဗိမာန်တော်တခုဖြစ်တဲ့ဆိုတဲ့အကြောင်းကိုဆုံးဖြတ်ပါတယ်အဲ့ဒီမှာဗိမာန်တော်အဟောင်းကိုဆက်လက်ပြုပြင်မလားဗိမာန်တော်အစ်တခုဆောက်မလားဆိုပြီးတော့တိုင်းအင်ဂျင်နီယာမှုဦးကျော်တင်ကိုမေးတဲ့အခါမှာဦးကျော်တင်ကဒီဗိမာန်အဟောင်းကြီးကတော့ဟောင်းသွားနေပြီအစ်စ်ဆောက်ရင်ပိုကောင်းပါတယ်လို့ပြောတဲ့အတွက်ဒီနေရာကိုဗိမာန်တော်အစ်စ်ဆောက်ပါတယ်ကျွန်တော်တို့ဆံမြင်ရရေအင်မတန်ရှားပါးကြီးမဲ့လေဆော်ပြားကြီးမူရပြီဖြစ်သည့်အတွက်တနအိမာကလာ2140လောက်ထွက်တဲ့ရေရှမ်းတွင်စသဖြင့်လည်းတူးဖို့တဲ့ကောင်မှရေထွက်ပါတယ်။အဲဒီလိုလိုရနေကြမှာကျွန်တော်တို့ဒီအစော်ဦးတွေဒေသောဘုရားကြီးရဲ့ကျေးဇူးတော်ကိုတည်သွန်းအားဖြင့်ဒေသောဘုရားကြီးရဲ့ကျေးဇူးတော်အနန္တကိုကျေးဇူးဆက်လို့သွားဖြင့်အလှရှင်ဒါရကပေါင်းရဲ့စေတနာကြီးညိုလိုတဲ့ပြည်သူလူထုရဲ့ဆန္ဒနဲ့အညီတန်တန်ဝန်းဝန်းနဲ့လိုကြတဲ့နေရာမှာဒီလိုဘိမှန်ကြီးပေါ်ထွက်လာတာဖြစ်ပါတယ်ကျေးဇူးတော်ရှင်ပထမပါလေသည်ဆရာတော်ဘုရားကြီးဇာတိမဟာအောင်မြေသာနာဗိမာန်တော်ကြီးကိုဆက်လက်တည်ဆောက်နေရန်အတွက်1998ခုနှစ်ဒီဇင်ဘာလ18ရက်နေ့မှာနောက်မြောက်တိုင်းသစ်ဌာနချုပ်တိုင်မိုးကြီးမှလာရောက်ပြီးညွှန်ကြားခဲ့ပါတယ်
အဲ့ဒီနေရာစပြီးတော့မြေရှင်းချင်းလုံငါလမ်းဖောက်ချင်းလုံငါနဲ့ရေတွင်းရေငါတူးဖော်ချင်းလုံငါများကိုစတင်ဆောင်ရွက်ခဲ့ကြပါတယ်1999ခုနှစ်ဇူလိုင်လ17ရက်နေ့မှာရွှေဘိုခရိုင်အေးချမ်းသာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌမှာပနက်တော်တင်မင်္ဂလာကိုကျင်းပပေးခဲ့ပါတယ်တိုင်လုံးတလုံးနဲ့တလုံးအကွာဝေးနဲ့ခန်းပွင့်အကျယ်16ပေရှိပါတယ်အစောဦးရဲ့အလျားဟာ108ပေရှိပြီးအနံကတော့98ပေရှိပါတယ်စောဦးရဲ့အမြင့်ကတော့45ပေရှိပါတယ်ခရီးကအထက်မှာဘုံ9ဆင်းရှိတဲ့အစောဦးမြန်မာမူလေးရာများဖြင့်တတ်ဆင်ခဲ့ရမှာအမြင့်ပေကတော့25ပေရှိပါတယ်2004ခုနှစ်ဖေဖော်ဝါရီလ29ရက်နေ့မှာကျွန်တော်တို့တိဆောင်ရေးအဖွဲ့မှာဗိမာန်တော်ကြီးကိုအပြည့်စည်ဆောင်ရွက်ပေးနိုင်ခဲ့ပါတယ်။သာနာဗိမာန်တော်ကြီးနဲ့တကွာရဝံအတွင်းရှိသာသနိကအဆောက်အဦများရေတွင်းရေကန်များလန္တရာတိဆောင်ရေးလုပ်ငန်းများဤစုစုပေါင်းကုန်ကြစည်းကတော့936သိန်းကျော်ကုန်ကြခဲ့ပါတယ်။ဒီဒါနဗိမာန်တော်ကြီးဖွင့်ပွဲကို2004ခုနှစ်မတ်လ5ရက်နေ့မှာကျင်းပခဲ့ပြီးနောက်မြောက်တိုင်းစစ်ထနာကျုပ်တိုင်းမှုမှာကိုယ်တိုင်ဖွင့်လှစ်ပေးခဲ့ပါတယ်ဒါနဗိမာန်တော်ကြီးဖွင့်ရောက်ဖို့အတွက်တိုင်းမှုကြီးဦးစီးပြီးတကလားစေတနာရှင်ကြီးသူများရဲ့လူသားဝင်သိမ်းပေါင်း900ကျော်ပုံကြခံပြီးတကလားဒီဆောက်ခဲ့တာဖြစ်ပါလေဒီလိုကုံကြများစွာဒီဆောက်ပြီးတဲ့သာသနာ့ဗိမာန်တော်ကြီးဒီကဲ့သို့သာသနာတော်အကျိုးရှိအောင်လုံးချမလဲလို့ဒီမှန်းချက်တွေထပ်ပြရပါတယ်ဒီမှန်းချက်တွေထဲမှာပထမလည်းဆရာတော်ဘုရားကြီးရဲ့ဘူရကမ္မဌာနဝိပဿနာတရားလုံးဝများကိုအစဉ်ဆက်မပြတ်ဆောင်ရွက်နိုင်ဖို့အတွက်ကျွန်တော်တို့ညီမှတ်တာပါလေ။ဆရာတော်ကြီးရဲ့နိဗ္ဗာန်ရောက်ကြောင်းတရားများကိုလည်းဟောကြားပေးနိုင်ရန်အတွက်တရားဝင်များကျင့်ပါနိုင်ဖို့လည်းကျွန်တော်တို့ညီမှညီမှတ်ထားပါလေ။ဒါပြင်ဆရာတော်ကြီးရဲ့သက်ရှိခြင်းသာရှားရှိခြင်းကရေးသားခဲ့တဲ့စာပေကျမ်းကကျမ်းပေါင်းတရားကျော်ကိုလည်းစုဆောင်းကြည့်တကားလားကျွန်တော်တို့စာကြည့်လိုက်တခုခွင့်လက်ထားဖို့ပြောထားပါလေ။ဒါပြန်ဆရာတော်ကြီးတရှိထင်ရှားရှိခြင်းကသုံးဆောင်ရတဲ့အသုံးဆောင်များကိုစုစည်းပြီးတကားလားပြတဲ့တခုအပွဲကျွန်တော်တို့ထားရှိဖို့ညီမှန်းထားပါလေ။တပန်းသူ့ပြန်ထင်းသိမှုအပြင်ဆရာတော်ကြီးရဲ့စာပေများကိုဘုန်းကြီးတော်များနဲ့သူစည်းပြီးတကလားထည့်သွင်းထားဖို့လည်းဘုံကကလည်းထည့်ဝင်ထားဖို့ကျွန်တော်တို့ညီမှန်းထားပါတယ်ခင်ဗျာ။ဒါပြင်ကျွန်တော်တို့လေဒီဆရာတော်ဘုရားကြီးရဲ့ဇာတိမဟာအောင်မြေသာသနာ့ဘိမှန်ပရဝံကွေးမှာလည်းအလှပမင်းများအရေးရတစ်ပြည်များစိုက်ပျိုးဖို့ညီဝေထားပါတယ်။ယခုလည်းစိုက်ပျိုးခဲ့တာတွင်ပေါင်း600ကျော်ရှိပါတယ်။နောက်တစ်ချိန်မှာကျွန်တော်တို့ဟာဒီသာသနာ့ကအဆောက်အဦရဲ့ဝန်ကျင်မှာလုံးမီဥယင်ကဲ့သို့ဖြစ်သွားဖို့တွင်ဒီမှန်းတာပါလေဒီတဏှာဘိမှန်တော့ပရဝုန်တွင်ကိုဝင်လိုက်တယ်ဆိုရင်ပဲစိတ်ချလာခြင်းကိုယ်ဤကြမ်းမာခြင်းနဲ့ဖြစ်စီကိုစီမံဆောင်ရွက်ထားပါလေခင်ဗျာညောင်ရုံမြင့်တန်ကြားပြည့်တတ်များရှင်တန်ခါကုံဤမျက်လေရည်ရဲ့လူကျညိုတရာအောင်းမေစွာဖြင့်လေဒီဆရာတော်ဖျားကြီးရဲ့ထေရုတ်ပတိဖြစ်စဉ်တော်နဲ့သာသနာပြုပုံရိပ်တွေကိုတင်ပြလို့ပြီးဆုံးပါပြီရှင်။မြောက်ရုံမြင့်တန်ကြားဖြစ်တဲ့များကျညိုပူဇော်ကုသိုလ်တော်ယူနိုင်ကြပြီးတိလကုသိုလ်ဒါနကုသိုလ်ဘာဝနာကုသိုလ်များပွားများအထောက်ကျဉ်ညံတော်မူနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သအပ်ပါတယ်ရှင်။ဒီပေမျိုးဆိုင်
ထက်ကောင်းမြည်တွင်မီထိုးပြောင်းရှိခီ